မယေမာတရားဝင်ရောက်ဆွဖက်မှုပို့ထင်ရှားလာတဲ့တရင်ချောင်းအားကိုတင်ဆက်ပေးမှာဖြစ်ပါတယ်။အာနာသိနှစ်နှစ်ကျော်တွင်တရုတ်ဆိုရထိတ်တဲ့ရာရှိကြီးတွေနေပြည်တော်ကိုမကြာခဏလာရောက်ပြီးမြမစစ်ခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးတာအချက်တဲဆိုင်နေတဲ့မြမနိုင်ငံရေးမှာကျုံ့ရလွှမ်းမှုချေလဲမှုနဲ့အရေးပါမှုကိုပြသတာဖြစ်တယ်လို့နိုင်ငံရေးကဲခက်တွေကပြောပါတယ်။ကျုံ့ကွန်မြူနီပါတီရဲ့နိုင်ငံတကာဆက်ဆံရေးညွှန်ချုပ်ဟာဧပြီလ16ရက်နေ့ကနေပြည်တော်ကိုရောက်လာပြီးအာနာရှင်ဟာဦးသန်းရွှေနဲ့တမရဟာဦးသိန်းစိန်တို့ကိုတိတ်တဆိတ်တွေ့ဆုံခဲ့ပါတယ်။ဦးသန်းရွှေနဲ့ဦးသိန်းစိန်တို့တွေ့ဆုံမှုပြီးမှပဲလက်ရှိစစ်ကောင်စာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဦးသန်းရွှေဦးသိန်းစိန်တို့သုံးဦးတွေ့ဆုံပြီးလက်ရှိမြန်မာနိုင်ငံရဲ့အခြေအနေတွေကိုဆွေးနွေးခဲ့ကြတယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဒီမတိုင်ခင်အခုနှစ်ဖေဖော်ဝါရီနဲ့မတ်လတည်းမှာလဲတရုတ်ဆိုရနဲ့အာရှအရာထူကိုလည်းမစ္စတာတိန့်ရှိကျော်နေပြည်တော်ကိုနှစ်ကြိမ်ရောက်လာပြီးလက်ရှိစစ်ကောင်စာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဖေဖော်ဝါရီတွေ့ဆုံမှုမတိုင်ခင်2020ဒီဇင်ဘာလမှာတော့တရုတ်ထူကိုလည်းဟာမြောက်ပိုင်းမဟာမိတ်တိုင်းသားလက်နက်ကိုင်ဖွဲ့တွေကိုယူနန်ပြည်နယ်မှာခေါ်ယူတွေ့ဆုံခဲ့ပါတယ်။ဒါဟာဒီမိုကရေစီလှုပ်ရှားသူတွေကိုထောက်ပံ့ကူညီမဲ့အမေရိကန်လူသားကာကွယ်ရေးလုပ်ပိုင်ခွင့်အဥပဒေ NTAA ကိုအတည်ပြုပြီးနောက်မြန်မာနိုင်ငံရေးမှာတရုတ်နဲ့အော်စာလွှမ်းမိုးမှုချမသွားအောင်တရုတ်ကစူးစမ်းနေတာလို့လုံခြုံရေးအရအမည်မဖော်လို့တဲ့တရုတ်ရဲ့ကြွညင်သူတရုတ်က IFA ကိုပြောကြားပါတယ်။တရုတ်ကတော့သူ့ပုံစံကတော့စစ်ကောင်စီဘက်ကိုပိုရင်းလာတယ်။အဓိကကတော့အမေရိကန်နဲ့ NTAA ဘာမှ X ကိုသူတို့စိုးရိမ်ပုံရတယ်။သူရဲ့အော်စာချမသွားမှုအတွက်လုပ်တယ်လို့မြင်ပါတယ်။အမေရိကန်ရဲ့ NTAA ဥပဒေမှာအမျိုးသားညီညွတ်ရေးဆိုရ NUG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နဲ့တိုင်းဒါလက်နက်ကိုင်ဖွဲ့ EAO တွေပါဝင်ဒီမိုကရေစီရေးအတွက်တိုက်ပွဲဝင်နေသူတွေကိုနည်းပညာနဲ့လူကိုသိစေနိုင်ခြင်းရှိတဲ့အရာတွေထောက်ပံ့ကူညီပေးဖို့ပါဝင်ပါတယ်။စစ်တပ်ကရာရှိဟောင်းတွေနဲ့ဖွဲ့စည်းထားတဲ့ဒေနေကမဟာဗျူဟာလေးလာရေးဖွဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းချုံဦးကတော့ကမ္ဘာကြီးမှာအမေရိကန်တိုင်းငံနဲ့အော်စာလွှမ်းမိုးနေတာမျိုးမဖြစ်အောင်တရုတ်ကထိန်းချုပ်ထားတာကြောင့်မြန်မာနိုင်ငံနဲ့တရုတ်ဆက်ဆံရေးကလည်းပိုနီးပြတ်ဖို့လိုအပ်တယ်လို့ RFA ကိုပြောပါတယ်။လက်ရှိမှာကြည့်မယ်ဆိုရင်အမေရိကန်နိုင်ငံတနိုင်ငံတွေကကမ္ဘာကြီးကိုအော်စာပေးနိုင်တဲ့အခြေအနေမရှိတော့ဘူး။ကမ္ဘာနိုင်ငံကြီးမှာအော်စာရှိတဲ့နိုင်ငံတွေအပြိုင်ထွက်ပေါ်လာတယ်။ပြီးတော့နိုင်ငံတွေပူးပေါင်းထားတဲ့အဖွဲ့တွေများကြီးပေါ်လာတော့ဒီလိုပြောင်းလဲတွေကြားမှာတိတ်ကိုနယ်နိမိတ်ရှေးလျားထိစပ်နေတဲ့မြန်မာနဲ့တရုတ်ကလည်းပုံပြီးတော့နီးနီးကပ်ကပ်ပူးပေါင်းဆောင်ရွက်ဖို့လိုအပ်လာတယ်။အဓိကချက်ကတော့အဲ့ဒါပါပဲ။အဲ့ဒီချက်ပေါ်မူတည်ပြီးတော့တရုတ်မြန်မာဆက်ဆံရေးကသွားနေမှာပါပဲ။အာနာသိနှစ်နှစ်ကျော်တွင်တရုတ်ဆိုရထိတ်တဲ့အရာရှိတွေနေပြည်တော်ကိုမချခနလာရမှုနဲ့လက်ရှိမြန်မာနိုင်ငံကအခြေအနေတွေပေါ်တရုတ်ဆိုရရဲ့သဘောထားသိနိုင်ဖို့ရန်ကုန်ရှိတရုတ်သံရုံးကို IFA ကအီးမေးလ်နဲ့ဆက်သွယ်မေးမြန်းခဲ့ပေမယ့်အကြောင်းမပြန်ပါဘူး။မတ်လ29ရက်နေ့ဗီဂျင်းမှာလုပ်တဲ့တရုတ်ဆိုရရဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာတော့တရုတ်နိုင်ငံသားဝင်ကြီးဌာနပြောခွင့်ရသူကမြန်မာဟာတရုတ်ရဲ့အိမ်နီးချင်းကောင်ဖြစ်ကြောင်းမြန်မာနိုင်ငံရဲ့အခြေအနေတွေကိုတရုတ်ဆိုရကနီးကဲဆောင်ကြည့်နေကြောင်းနဲ့မြန်မာနိုင်ငံကသဘောထားခွဲလေးနေတဲ့အုပ်စုတွေကြောင့်ဆွေးနွေးညီနိုင်မှုကတဆင့်တင်တော်တဲ့ဖြစ်တစ်ခုကိုချနိုင်မယ်လို့တရုတ်အစိုးရကမျှော်လင့်ကြောင်းပြောခဲ့ပါတယ်။တရုတ်ဒီနေ့မြန်မာပြည်ငြိမ်းချမ်းပါသူ့အကျိုးစီးပွားအကောင့်တွေဖော်လို့ရမှာမို့တရုတ်အစိုးရကမြန်မာနိုင်ငံကိုငြိမ်းချမ်းစေခြင်းနဲ့ဆန္ဒရှိဖို့ရပါတယ်လို့တရုတ်ရဲ့ကျွမ်းကျင်သူဒေါက်တာဟာကျော်စောကသုံးသပ်ပါတယ်။သူတို့နိုင်ငံအကျိုးစီးပွားဘောကဖြစ်ချင်တာပဲလေတရုတ်ဒီနေ့ကဗမာပြည်ကြီးငြိမ်းချမ်းမှသာလေဗမာပြည်မှာရင်းနှီးမြှုပ်နှံထားတာတွေသူရဲ့စီမံကိန်းဖြစ်တဲ့ပိုလန်မာကြီးတွေကြောက်ဖြူတို့ဘာလို့ဆက်ပြီးလုံလို့ဖြစ်မအောင်တရုတ်ကဗမာပြည်ငြိမ်းချမ်းခြင်းနဲ့ဆိုတဲ့သူရဲ့အကျိုးစီးပွားအခြေအနေပေါ်မူတည်ပြီးငြိမ်းချမ်းစေချင်တာပဲဖြစ်ပါတယ်တရုတ်ဆိုရရင်စွမ်းဆောင်မှုကြောင့်တရုတ်မြန်မာနယ်စပ်တစ်ချောင်းမှာတော့ငြိမ်းချမ်းရေးနဲ့စီးပွားရေးဖွံ့ဖြိုးမှုတွေကိုပိုပြီးလုံလာနိုင်တယ်လို့သူကပြောပါတယ်မြန်မာနိုင်ငံမှာတရုတ်ဆိုရရင်စီမံကိန်းကြီးတွေဖြစ်တဲ့ရန်ကုန်မြို့တည်စီမံကိန်းARR တိုင်းမှာမီလင်းချိုင်းဆွဲရေးစီမံကိန်း၊စကိုင်းမှာလက်ဘရောင်းနောင်ဂျင်းဒီစီမံကိန်း၊ရခိုင်ပြည်နယ်မှာကြောက်ပြူရင်းနဲ့စိတ်ကန်နဲ့အထူးစီးပွားရေးဆောင်လို့လို့စီမံကိန်းကြီးတွေရှိနေပါတယ်။လိုလည်းတဲ့သူနေတနာအဖွဲ့တစ်ခုဖြစ်တဲ့ SP မြန်မာရဲ့တရုတ်နဲ့ပတ်သက်တဲ့ဖော်ပြချက်တွေကတရုတ်ဘာကောင်ထဲပေါ်မဲ့တရုတ်မြန်မာစီးပွားရေးဈေးငွေစီမံကိန်း35ခုရှိနေပြီးအဲ့ဒီထဲမှာယထာလန်၊ကာလန်အထူးစီးပွားရေးဆောင်စိတ်ကန်နဲ့မြို့တည်စီမံကိန်းကြီးတွေလည်းပါဝင်ပါတယ်။စစ်ကောင်စီနဲ့တရုတ်ဆက်ဆံရေးဟာတရုတ်ရဲ့မဟာဗျူဟာကျိုးစီးပွားတသက်ပဲလို့နိုင်ငံရေးလှိလာသုံးသပ်သူဦးသန်းဆန်းလို့ကသုံးသပ်ပါတယ်။မြမပြည်မှာရှိနေတဲ့သူတို့ကျိုးစီးပွားကိုဆက်လက်ထိန်းသိမ်းဖို့မြမပြည်မှာရှိနေတဲ့အာဏာရထားသူနဲ့ပူးပေါင်းပြီးသူတို့ရဲ့ကျိုးစီးပွားကိုတိုးရှင်းဖို့အထူးသဖြင့်ကြောက်ပြူရင်းနဲ့စိတ်ကန်လုပ်ငန်းတွေအိန္ဒိယသမုဒ္ဒရာတွေကိုဝင်ရောက်ဖို့ကြိုးပမ်းနေတဲ့တရုတ်ရဲ့မဟာဗျူဟာကျိုးစီးပွားတွေလုပ်နေတာဖြစ်တယ်လို့သုံးသပ်ပါတယ်။တေဝါငင်းငင်းရေကိုချောင်းပြပြီးမြမပြည်မြဝန်ကတိုင်းသားလက်နက်ကိုင်ဖွဲ့တွေနဲ့စစ်ကောင်စီကိုခုခံတော်လှန်နေတဲ့ PDF တွေမြို့သားညီညွတ်ရေးဆိုရ NUG နဲ့တခြားတိုင်းသားလက်နက်ကိုင်ဖွဲ့တွေကြောင့်
မဘူပေါင်းကောင်းလေးကျောကချောင်းဝဲဆုဖက်နေတာလို့လည်းဥဒန်းစုံနိုင်အောင်ထားပြပါတယ်။ဒါဟာမြန်မာနိုင်ငံရဲ့ပြည်ရင်ပဋိပက္ခကိုကျောရဲ့ကျိုးစီးပွားအတွက်အသုံးချနေတာဖြစ်ပြီးကျောရဲ့မိစားတစ်ဖက်ရေမှုတစ်ဖက်မူဝါဒဖြစ်တယ်လို့လည်းသူကဆိုပါတယ်။စစ်ကောင်စီကိုကုကံတော်လှန်နေတဲ့ဒီမိုကရေစီအင်အားစုတွေတော်လှန်ရေးအောင်မြင်မှသာမြန်မာနိုင်ငံရဲ့ကြီးငြိမ်မှုကိုအားပါခံနိုင်မယ်။ ကျောရဲ့စီဝါရေးစီမံကိန်းကြီးတွေလည်းအောင်မြင်နိုင်မယ်ဆိုတာကိုကျောဆိုရသဘောပေါက်ဖို့လိုအပ်တယ်လို့မြို့သားညီညွတ်ရေးဆိုရသမ္မတရုံးပြောခွင့်ရသူဦးကျော်စောကတတိပေးပါရယ်ကျောပြည်သူသမ္မတနိုင်ငံအနေနဲ့ကတော့ NUG ဆိုရနဲ့ပြည်သူလူထုတွေရဲ့နေအထွန်းလမ်းရေးအောင်မြင်ခြင်းဟာမြန်မာပြည်တည်ငြိမ်မှုအတွက်သူတို့လုပ်နေတာပါမြန်မာနိုင်ငံတည်ငြိမ်မှုမရှိဘဲစံပယ်မှုတွေဆက်ပြီးဖြစ်နေရင်အိနီးစစ်နိုင်ငံတွေရဲ့ဒေသဖွံ့ဖြိုးရေးတည်ငြိမ်မှုလုံခြုံမှုနဲ့စီးပွားရေးကိစ္စတွေမှာအောင်မြင်နိုင်မှုလို့လည်းဦးကျော်စောကသုံးသပ်ပါတယ်စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနရဲ့ဧပြီလ 28ရက်မနေ့ကထုတ်ပြန်ချက်မှာတော့တရုတ်သမ္မတရှီဂျင်ပင်ရဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးစီမံကြီးအဆိုင်ကိုမြန်မာပြည်နိုင်ငံသားဤဌာနကကောက်စားမသားထားပါကြောင်းနဲ့ ကျောဆိုရရင်ကမ္ဘာလုံးကျောင်းရေးဘုတ်တိုတက်ကောင်မောင်ဆောင်ရွက်မှုတွေကိုမြန်မာနိုင်ငံကရှိကျူးကွန်ပြူကားကြောင့်ဖော်ပြထားပါတယ်။ဇန်နဝါရီ3ရက်နေ့တွင်ရထားတဲ့ဘက်တရီစပိန်မြောင်စစ်ကောင်စီတပ်သားများဝင်ရောက်သိမ်းဆည်းယူဆောင်သွားမှုများရန်ကုန်မြို့တွင်ကျုံတွေ့နေရကြောင်းမျက်မြင်တွေ့ရှိသူတို့ကပြောကြားပါတယ်။ စပိန်ကလမ်းမှာသွားလာနေချိန်ဖန်ခံရတယ်ဆိုရင်တပြို့ပေါ့အခုကအင်္ဂလိပ်ရထားတာအဲ့ဒါကိုတွေ့သွားပြီးဝင်ယူပြီးကားပေါ်တင်သွားပါတယ်ပိုင်ရှင်ကိုတော့ဘယ်လိုပြောင်းသားလဲတော့မသိဘူးကျွန်တော်တွေ့လိုက်တာကတော့ကားပေါ်မှာလည်းနောက်ထပ်3-4လောက်တော့ရှိတယ်အပြင်မှာပေါင်းစည်းကတပိန်ကိုအနည်းဆုံး3-4လောက်ရှိတယ်လို့မျက်မြင်တွေ့ရှိသူတုံးမှအေရီတိုင်းသတင်းဌာနကိုပြောကြားပါတယ်သိမ်းဆည်းယူဆောင်သွား
ရမှာတံဝေးတသိမ့်ပေးဆောင်ခဲ့ရကြောင်းလည်းသိရပါတယ်။ဧပြီလ20ရက်နေ့နေ့လယ်ပိုင်းအချိန်ကတောင်းလာပါမျိုးနဲ့အောင်ရတနာစေယုံဒီမှာစစ်ကောင်စီကရွေးကောက်ပွဲကော်မရှင်တူညွန့်ချုပ်ဒုဗိုလ်မှူးကြီးစာကျော်သူကိုဒေါ်လန်ရေပေါ်များဘက်ထရီစပိန်မြေလာရောက်ပြစ်ခတ်ခဲ့တယ်လို့ CCTV မှတ်တမ်းတစ်ခုကလူမှုကွန်ရက်မှာပေါ်ထွက်လာပြီးနောက်ပိုင်းရန်ကုန်မြို့တွင်မှဘက်ထရီစပိန်စီနင်းသူများကိုစစ်ဆေးဖမ်းဆီးမှုများစစ်ကောင်စီတပ်ကပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။ရန်ကုန်မြို့တွင်ပြောင်ကြားတပ်ဖွဲ့များရဲ့ပြစ်ခတ်တိုက်ခိုက်မှုများကိုကြောက်ရွံ့စိုးရိမ်နေစစ်ကောင်စီဟာရန်ကုန်တပ်ဖက်ကန်းကြီးဒလ20ကော့မူနယ်ကွန်ချန်ကုန်းမြို့နယ်များမှာလည်းဆိုင်ကယ်မစီးရန်ပိတ်ပင်တားမြစ်ထားပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့မန္တလေးမှာစစ်တကားလုံခြုံရေးများထူထပ်စွာချထားတဲ့ကြားကရွှေဆိုင်နဲ့ဆိုင်စက်တိုက်တပြားတိုက်ခတ်ရပြီးသိန်းထောင်ချီတန်ဖိုးချီရွှေတဲ့ပစ္စည်းများပါသွားတဲ့သတင်းကြောင်းအကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။မန္တလေးမှာစစ်တကားလုံခြုံရေးများထူထပ်စွာချထားတဲ့ကြားကရွှေဆိုင်နဲ့ဆိုင်စက်တိုက်တပြားတိုက်ခတ်ရပြီးသိန်းထောင်ချီတန်ဖိုးချီရွှေတဲ့ပစ္စည်းများပါသွားတယ်လို့ဒေသခံပြည်သူများနဲ့မန္တလေးရဲသတင်းမြစ်တို့စီကသိရပါတယ်။ဒီကနေ့ဧပြီလ28ရက်နေ့မိုးလယ်12:25မိနစ်ချိန်ဝင်းကျင်ပြည်ကြီးတကုံမြို့နယ်စာဝဲရက်ွယ်စက်မှုတစ်စည်းရှိ62လမ်း133 134လမ်းကြားအကွက် A7 ရှိထက်ဝင်းရဲစိန်ကျွေးရတနာဆိုင်ကိုလူနေဥကထမားတိုက်ရာရွှေဆွဲကျုံဆိုင်စုံ18ကုန်ရွှေနက380ရဲရွှေနဲ့ဆွဲ90ကုစုစုပေါင်းရွှေချင်း90ကျပ်သားခန့်တက်မှု3500ကျော်လူရဲခံရတယ်လို့သိရပါတယ်အလားတူဧပြီလ19ရက်နေ့မွန်လွဲပိုင်းကလည်းမန္တလေးမြို့ပြည်ကြီးတကောမြို့နယ်ဇမ္မုတ်တင်စီရှိကထိတ်တဲရတနာရွှေဆိုင်တပြားတိုက်ခတ်ရပြီးသိန်း 2,500 တန်ဖိုးရှိတဲ့ရွှေတဲ့ပစ္စည်းများပါသွားတယ်လို့သိရပါတယ်။ဓမြတိုက်ခတ်ရတဲ့နေရာပြည်ကြီးတကောတရက်ကွက်ထဲမှာနှစ်ကြိမ်ဖြစ်တယ်။အဲ့ဒီဘက်မှာလှဲကင်းကင်မုံနဲ့စကားတွေအမြဲလှဲနေတာပဲ။ဒါတော့လုံခြုံရေးတွေချထားတဲ့ကြားတွေကတစ်ကြိမ်တောင်လည်းမဟုတ်ဘူး။နှစ်ကြိမ်နောက်တပြားတိုက်ခတ်ရတယ်နှစ်ကြိမ်စလုံးမမိဘူးဆိုတော့လဲစဉ်းစားတာကြည့်အမှန်ကန်လားအာဘန်တွေလားဆိုတာတိုက်တဲ့ချိန်တွေကလည်းနေလေပါလူချုပ်တဲ့ချိန်တွေကြီးပဲလို့မန္တလေးမြို့ကံပြည်သူတယောက်ကပြောကြပါတယ်မတ်စတာ29ရက်နေ့မန္တလေးမြို့ချိန်သာဆန်းမြို့နယ်မှာရွှေတန်းစင်းလုပ်ငန်းကငွေသားသိန်း 1,100 ခန့်ရွှေတဲ့များတပြားတိုက်ခတ်ရကတပြားတိုက်သူများကိုနောက်တနေ့မှဖမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါတယ်